ယခုပြသနေသောအစီအစဉ်ကို main sponsor အဖြစ်ပုံးစမကူညီပံ့ပိုးထားပါတယ်။ပုံးစမ Beauty Cream အသစ်ဖြူစုံဝန်းပါတဘာဝဘန်းနူရောင်အလှရွှေလီတို့ရဲ့ကုမ္ပဏီကနောက်ထပ်ထပ်ထုံးမဲ့ဖက်နက်အတွက်ဒီဇိုင်းသစ်တွေထုတ်ပြီးသွားပြီ။ဟာ?တီဟာ။မင်းဘာလို့လုံလာလဲ။မင်းအဲ့လောက်ဒီတိုင်းမထိုင်ကြည့်နေရောမလား။ကျွန်တော်အားလုံးစီစဉ်ထားပြီးပါပြီမမရဲ့။ဘာစီစဉ်ထားတာလဲ။မင်းလိုလူမျိုးငါရှုံပြီးချွေးမွေးထားတာ။ငါတော်တော်ညံ့လာပြီ။ကျွန်တော်ဘာလို့ပြောလဲကျွန်တော်မမခိုင်းတာတွေအားလုံးလုံပေးနေတာပဲလေမမတွတ်ဆိုရင်ကျွန်တော်ဘာမှမဆိုပေးဆက်ခဲ့တာဒါတော့မမကျွန်တော်အဲ့လိုပြောတယ်ကျွန်တော်တော့စိတ်မကောင်းဘူးဗျာ sorry ပါကွာမမဆိုရင်လုံသွားလို့ပါအခုကမင်းနဲ့မမနှစ်ယောက်တည်းမဟုတ်တော့ရှင်သွေးလေးပါရှိလာပြီဆိုတော့ပေါ်ပြီးဆိုရင်တော့လို့ပါကျွန်တော်လည်းဆိုရင်တော့မမရယ်မမကျွန်တော်တို့ရဲ့ရင်သွေးလေးကိုမမတေချာကယူဆိုင်ပြီနော်မမလည်းလူရတဲ့တောင်ပေါ်ပြီးကယူဆိုင်ပါသေးတယ်ชูเว้มาตรงอ่ะดิฮันนี่คิงผิดตัวได้แม่นาวชูเล่เพียงญะลงเนี่ยเราไม่ถั่วผู้หอบป่ะตัวแม่นาอ่ะดิตัวใส่ซูลาไปสุรุษิญไอ้ลูกผิดตัวยังติดตาชูเล่รู้ตัวปัญญาไปอ่ะด้านนี้สู้นักคราวชื่อไว้เนาะหึยังตะคาเป็นตรงอ่ะดิอ๋อตะปုံใหญ่ตรงอ่ะดิอ๋อไอ้โรอ่ะเมียดิตะป่องย้ายตาตุ๊ญญ่นามาวะเว้ยเนี่ยตุ๊ฉิดอกกูอีเว้ยเตชาวผัดมิยอย้ายไปเคยดาไอ้โรอ่ะตะป่องนี่แหละถั่วลาอ๋อ तू บอกแก่สกาทุกหม่มินี่บาดีเด้บาเด้ดีตะป่องนี่ถั่วลาเองเนี่ยฮันนี่มันหลูริอ่ะบลูลุบไปรอติมาแหละเด้ชูลีอกูยีดาเว้ยเผยๆจ้าวไปตุ๊ญญ่าอติ้นตุ๊บยีนี่เลยสลาสู้มาဟုတ်ပါတို့ညီမညက်ကလေအဲ့လိုလေးမြပြောရမယ်ဆိုတာဖောက်ကိုညီနေရမယ်ကဲမမိုင်သူများအတင်းလဲပြောလို့ဝါပြီမနေ့ကျရင်အစိုးရထားအောင်ပြီးတော့အိတ်ကြအောင်ပြင်မယ်နော်
ပြောစရာရှိလို့ပြောစရာရှိလို့ပြောလေပါလေအော်ပင်ကီကိုလေအင်္ဂလိပ်စကားပြောနေကားမောင်းတင်မင်းမလို့ဆိုဟုတ်တယ်လေအဲ့ဒါဘာဖြစ်လို့လဲဟိုပင်ကီကိုအဲ့ဒါတင်ပြီးလို့ပြောချင်တာတော့မဟုတ်ပါဘူးဟိုဒါပေမဲ့တင်ပေးမဲ့တင်တန်းဆရာတက်ဆိုင်ရဆရာမဟုတ်ဘဲနဲ့သူရင်ဖြစ်နေလို့ပြောချင်တာโอเคမရေသူရင်ဖြစ်နေတော့ရောဘာဖြစ်မှမလို့လဲပူတောင်းကောင်းသေးတယ်ခွေးခင်မကိုပြောပြမယ်အခုဆိုရင်သမီးလေးပင်ကြီးကအခွေကြီးတို့ရဲ့သမီးလေးဖြစ်သွားပြီနော်သမီးပင်ကြီးကကုမ္ပဏီမှာလည်းအလုပ်လုပ်နေတယ်အဲ့တော့ဒီသမီးလေးလိုအပ်တာကိုအခွေကြီးတို့ဖြည့်ဆည်းပေးရမှာပေါ့ဟုတ်တယ်မလားသူရင်ကစိတ်ချရတယ်လေစိတ်ချရတယ်ဆိုပြီးခေါ်ထားကမှာကိုကြီးသမီးပါပါသွားအောင်မယ်နော်ခင်မပြောသလိုပါသွားရင်လေပူတောင်းကောင်းသေးတယ်ဖိတ်ချင်းဖိတ်ကိုအိတ်တဲ့ဖေးဆိုတာဒါမျိုးကိုရောခင်မလုံးအောင်နားမလဲတော့သီလားကိုသမီးပါသွားမယ်ကိစ္စကောင်းတယ်ဟလားတကယ်လို့နားမလဲတာပါကိုရေခင်မခင်မရေခင်မအခုနားမလဲပြီမယ်နောက်ကျရင်နားလဲလာလိမ့်မယ်နော်ကဲခင်မအိတ်တော့ကိုကြီးလေးအိတ်တော့ကဲအိတ်ပြီကွာကိုကြီးတော့အိတ်ပြီမမေမြန်ချက်ပါမမေရဲ့ဩသမီးလေးရဲ့စီပြန်ဖို့ပဲလိုပါတော့တယ်ပူလဲပူကုန်ပြီငါသမီးရလေလောနေတာပဲတကယ်မမေအေးကိုထူးရလေအရန်တပေါကောင်းတာမမေရဲ့ဟုတ်လားသူရေးတဲ့စာအုပ်တရားလေးအရန်ကိုဖတ်လို့ကောင်းတာမမေရဲ့ဩအေးအေးအေးအရေးတဲ့ကြော်ညာဝင်နေပြန်ပါပြီအဲ့ဒါလေအကုန်လုံးကမမေသိပြီးသားလေသမီးလေးရလေသမီးလေးပဲပြောပြတာအဲ့ဒီတော့ဘာလဲဟုတ်တယ်အကောင်လုံးသမီးပြောပြလို့သိပြီးသားသိပါဘူးငါမပြောဘူးမလေးတော့ဩမမီးပြောအောင်မယ်မနေ့ကစပြီးတော့မမီးကဆိုင်မှာခဏသွားနေမယ်နော်သမီးလေးဘာဖြစ်လို့လဲမမီးရဲ့ဩជីជីတက်ကလေနေမှာအရေးကြီးတဲ့ကိစ္စတခုသွားစရာရှိလို့တဲ့မမီးကိုဆိုင်ဆောင်ခိုင်းနေသမီးလေးရဲ့ဆိုင်မှာလေជីជីတက်ရှင်းရှင်းမရှိမမီးရှိမှဖြစ်မှာလေသမီးလေးရလေနော်ဒါဆိုရင်ဒီဘယ်လိုလုပ်မှာလဲမမီးရဲ့哦ทําไมซ่าได้เฉยจ้ะรอตะมี้เลยอ่ะซ่ายงลาซ่าบ่ตะมี้เลยผิดเด้มล่ะอืมทําหน้าตะเปียกซอแล้วผิดไปแล้วเอ้ยบายๆฮะ